တစောင်းနိုင်ခါသမယမွန်မြတ်ကုသိုလ်ပြုကြတဲ့ခုလိုချိန်လေးမှာကျမ်းမာခြင်းလက်ဆောင် brand စာကောင်းဆုံးကာရပြုလက်ဆောင်မှာပါတစောင်းနိုင်ပွဲတော်ကို brand နဲ့အတူဆင်နွှဲလိုက်ကြပါစို့